ทีนี้ live เซลียก็ตะซินเยรณาป่ะเนาะตะซินเยรณาจูลก็นี่ฉิงเอกโกเซลีป่ะยามหมู่ด้วยฉิงเอกโกผึกขอเรื่องจังฉิงเอดีเนียโก my VIP อยู่ยောက်นี่บาดิရှင်ตะซินเยรณาก็တော့คลีเยจิวเวลรี่ป่ะเนาะอกูฉิงเอซวยท่าได้บะเยนกะเลสละกะအစဆုံးမှာ brush တွေအများကြီးပါပဲသူကဈေးနှုန်းလဲမှန်ကန်တယ်လို့ဈေးအများကြီးရင်လည်းမဟုတ်ဘူးနောက်သူ့ပြီးတော့သူ့မှာရှိတဲ့လက်ဝယ်ရတနာအားလုံးကိုလည်း percentage ဘာမှမယူဘဲနဲ့အပြန်လဲလဲယူပေးတယ်စိတ်ချရတယ်နောက်သူများတွေလို့ရန်စည်းကြီးမဟုတ်ဘူး quality အရန်ကောင်းတယ်အဲ့ကြောင့်ချင်းငယ်လည်းကြုံညာပြီးမိတာပါဒါပေမဲ့သူနဲ့ဒီသင်းရတနာနဲ့မတ်တင်နဲ့ချင်းငယ်နဲ့လည်းငငယ်လေးတွေကတငယ်ချင်းဆိုတဲ့အခါကျတော့သူအကူညီတောင်းတာကိုချင်းငယ်ကပေးလိုက်တာပေါ့နော်ဟုတ်ကဲ့ပါချင်းငယ်အဲ့ဒါဆိုလို့ချင်းငယ်ဒီ live stream ကချင်းငယ်ဒီရေသနာတွေပဲလောက်တာများတာတွေ့ရခြားတဲ့တွေရောလာကန်းလာအေးနောက်တစ်ခုကတော့ဒီ7ရက်နေ့မှာတော့ car showroom ရှိပါတယ်ဒါ car showroom ထွက်တယ် car ရောင်းတာပေါ့နော်အဲ့ဒါချင်းငယ်ကောင်းထက်ဆုံးကြီးရေဟုတ်တယ်အဲ့ဒါက7ရက်နေ့မှာကျတော့ car ဟို car တွေရောင်းပါပေါ့နော်အဲ့ဒါတော့ရှိပါသေးတယ်ไลฟ์สไตล์ก็แล้วก็เลยเว้ยเราပြောมาဆိုတော့ဆက်ကြတယ်ဒါပေမဲ့ဒါကိုယ့်နာမည်တစ်ခုကိုရင်းပြီးတော့တောင်းရဆိုတာဝန်ကြီးရတယ်မှန်တာပေါ့မှန်တာပေါ့ဒါကြဖို့တချို့ပစ္စည်းတွေအထက်မတင်လေးလောင်းလေးအဲလာဒါချင်းငယ်อ่ะဒါချင်းငယ်တငယ်ချင်းသစင်ရနာကအရန်ချစ်တာအရန်ချစ်တာဟိုချင်းငယ်อ่ะဟိုတုံးနေရလေသစင်စီမှာပစ္စည်းတွေမှားတယ်အတေးအဲ့တော့တကယ်စိတ်ကြယုံကြည်စွာနဲ့မှားပါလို့ချင်းငယ်ပြောချင်တယ်ဟုတ်ကဲ့ပါဟုတ်နောက်လေအပင်းတော့မြန်မာ celebrity ကညီမလေးတွေလိုချင်တယ်လာပြောပါမစင်ရလားအကောင်းဆုံးဝင်ဆောင်မှုပေးနေပါတယ်ပါလေလို့နော်ဟုတ်ဟောလာလေးတွေလက်လက်ခံပေးတယ်နောက်ပြီးရခါကျတော့ဒီစိန်ကလေးတွေရော certificate လေးတွေရောဝတ်တော့ကလေးတွေရောနောက်ကြောက်ကလေးတွေရောဘယ်များနေလားအကုန်လုံးမစင်ရနာကနေပြီးတော့ design ဆန်းဆန်းလေးနေရောင်းပေးနေပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ဟုတ်ကဲ့ကျေးဇူးပါတယ်ကျေးဇူးပါရှင်ဟုတ်ကဲ့ရှင်အဟုတ်ပါလေဒါကြတော့လေဒီချင်းငယ်နာမည်နဲ့ရချင်းငယ်အကောင့်ကနေရချင်းငယ် page ကနေရနောက်သစင်းရနာ page ကနေလွှင့်နေအခါကြတော့ပစ္စည်းမှမquality မှမချင်းငယ်အတွက် effect မရဘူးလေတော့ချင်းငယ်ကလေရွှေဆိုလဲရွှေတကယ်ပြည့်တယ်စိန်ဆိုလဲတကယ်အစစ်မှန်တကယ် quality ကောင်းပါလေချင်းငယ်လက်ခံရတာလေဟိုကိုကအမခံရတာဘူးဆိုတဲ့အခါကျတော့တချို့ဟာတွေလာပြောရင်လေချင်းငယ်ကတိတ်စိတ်ဝင်စားချိန်မှာစိတ်ဝင်စားတယ်။ဘာကြောင့်ချင်းငယ်ကိုယုံပြီးတော့လူတွေကပုံအပ်ကြတာ။တမိုးကလည်းကြီးတယ်။နောက်ကစတခြားအရွက်တွေပါရောင်းတာမဟုတ်ဘူးလေ။ယရနာဆိုတဲ့ကြောင့်အရင်အဖိုးတန်နေဆိုတော့မှမားစေချင်ဘူးချင်းငယ်ကကြားရတဲ့အကျိုးဆောင်ပေါ့။ဘယ်လိုခေါ်မလဲ။ဟိုလက်ဝယ်ယရနာရောင်းတဲ့ဆိုင်ပိုင်ရှင်တွေအတွက်ကောနောက်ပြီးတော့ customer တွေအတွက်ကောချစ်ငယ်ဂျာကန်တစ်ခုပေါ့နော်ချစ်ငယ်မှာတောင်းဖို့အရင်ကြည့်ပါတယ်အဲ့ဒါကြောင့်မို့ချစ်ငယ်တချို့ဆိုင်လေးတွေချစ်ငယ်လာပြောတာရှိရယ် quality လေးတွေတိတ်မကောင်းကြဘူးရွှေလေးရတိတ်ပြီးတော့တမျိုးလေးတွေချစ်ငယ်စိတ်ထဲမှာထင်တာပေါ့နော်ဟုတ်ချင်လားပဲမဟုတ်ချင်တော့အဲ့ဒီခါကျချစ်ငယ်ဟိုဘယ်လိုကောင်းကောင်းမွန်မွန်လေးပဲလေဟိုချစ်ငယ်မှာအားလို့ပါဘားလို့ပါအဲ့လိုပဲချစ်ငယ်ပြောလွှဲလိုက်တာရှိတာပေါ့နော်လူမျိုးမျိုးပေါ့ကွယ်လူမျိုးမျိုးပေါ့ဒါပေမဲ့အဲ့ဒါလေးနဲပါတယ်အရင်နဲပါတယ်အဲ့ဒီခါချင်းငယ်မလုပ်ပေးချင်ပါဘူးဒါကြတော့ချင်းငယ်အမခံချက်ရှိရတဲ့ကြောင့်ချင်းငယ်ဒီလူကြောင့်ဟိုအကြောင်းတစ်ခုလုပ်ပေးတာပေါ့နော်အဓိကတော့ဒါ live stream လာတော့လည်းမခံဘူးမှန်ပါတယ်ဒါဘောင်းလဲဆိုချင်းငယ်တို့နာမည်ကြီးတယ်ချင်းငယ်တို့ page တယ်တခုခုဒါအမှားပြီဆိုချင်းငယ်ကအဆုံးနေပြီးတော့မှစိုင်ကိုလာတာလေဆိုတဲ့ခါကျတော့မမားရအောင်ကိုချင်းငယ်ကအများအားအဆအဆုံးကြည့်ပါလိလာပါတယ်သူ့ရဲ့ဆိုင် image ဆိုင်ရဲ့နှစ်ဘလောက်ကြာပြီလဲဒါဆိုနှစ်30လောက်ရှိပြီကွယ်ဆိုတော့ဒါသူ့ရဲ့ customer regular customer ရသိနေပြီဒီခေါ်ကျတော့ချင်းငယ်လှုပ်ရဲတယ်ပြောရဲတယ်ရောင်းရဲတယ်ဟုတ်ကဲ့ပါချင်းငယ်အဲ့ဆိုလို့ချင်းငယ်ကခုဒါ live stream တော့ပါပေါ့ဒါ take ဖြစ်နေတဲ့ဒါမထက် live ဖြစ်ဖြစ်လာချစ်တခါတလေချစ်ဖြစ်ပါတယ်ထက်ကုန်တော့အစရချစ်ကချစ်ပြီးသားလေသူကရဲ့ချစ်ဖို့ကောင်းတယ်ဆိုရခါကျသူ့ချစ်မွေးလေးရလေရန်သူများနဲ့မတူပါဘူးဟိုဒါသူ့ရဲ့ကံစမ်းပေါ့နော်ဆိုတော့ဟိုတစ်ခေါက်ပြန်ဖြစ်ဖို့ဆိုလည်းမလွယ်ပါဘူးဒီလိုအချိန်မှာ तू ပြန်ဖြစ်တယ်ဆိုတော့ချစ်ငယ်အယောင်ဝမ်းတာတယ်သူ့အတွက်ဝမ်းတာတာအဲဘာဖြစ်ဖြစ်ဖြစ်လေသူ့မှာအတိုက်ခိုက်တယ်လေအများကြီးပါစိတ်ပျော်စရာတွေများတယ်လို့စိတ်အော်စိတ်ညစ်စရာတွေလည်းများမှာပေါ့နော်အဲ့ဒီခြေထဲမှာဒီလိုအောင်မြင်မှုတစ်ခုပြန်ရတယ်ဆိုတာကဖျားပေးတဲ့ဆုလက်တစ်ခုပါအဲ့ဒါကိုခြေကုပ်ယူနိုင်ဖို့အရေးကြီးပါတယ်ဟုတ်ကဲ့ပါဒါလူကြရှင်တွေရဲ့ဒီဘဝမှာစမ်းကြတော့ဘယ်လောက်အရေးကြီးတဲ့ဖြစ်လဲအဲ့ဒါအဓိကပေါ့
ဘလောက်ပဲလှနေပါစေဘလောက်ပဲအတန်ကောင်းနေပါစေစမ်းမရှိလဲမတက်ပြတ်ဘူးအဲ့တော့အထီးကကစမ်းပဲရုပ်ရမ်းလှဖို့လဲတချို့မလို့ပြန်ဘူးတချို့အရအတန်ကောင်းဖို့လဲမလို့ပြန်ဘူးဒါသူ့ရဲ့ဘဝရဲ့အကျိုးအကြောင်းနေပေါ့ချစ်ငယ်ပြောတဲ့ဘဝလေးသူ့ရဲ့အကျိုးကောင်းမှအကြောင်းကောင်းမှအကျိုးကဖြစ်တာလေဆိုရက်ခါကျတော့အရင်ရင်ဘဝတွေကသူတို့ဘာလုပ်ခဲ့လဲမှမသိပဲဟဲ့ तू လှလဲမလှဘာလို့အောင်မြင်နေလဲ तू ဘလောက်လဲအတမကောင်းပဲနဲ့အဲ့ဒါသူ့မှာအကြောင်းရှိတယ်အဲ့ဒါကိုကိုကမနာလို့စရာအကြောင်းဘာမှမရှိဘူးသူ့ရဲ့အတိတ်ပြုတဲ့အကတိ तू ရိတ်သိမ်းခဲ့တာဟာ तू စိုက်ပြိုးခဲ့တာတော့ तू ပြန်ရိတ်သိမ်းရတာပါပဲဟုတ်ကဲ့ပါအချစ်ကေရောဒါကိုယ်တိုင်ရောဒါစမ်းကောင်းတဲ့ပါလို့ကျပါတားရဲ့ချစ်ငယ်ရဖျားပေးသလောက်ပေါ့နော်ချစ်ငယ်တို့ဒီရွယ်မှာဆိုရင်ဘာဖြစ်ဖြစ်ငယ်လေးတွေလည်းအများကြီးပါပဲဟိုဒီလိုချိန်မှာချစ်ငယ်တို့ပြန်ခေါ်တယ်ဟိုခေါ်ယူကြတယ်ယနေ့ထိလည်းစုံနေရတယ်ဆိုတာကချစ်ငယ်ရဲ့အကျိုးချစ်ငယ်အကြောင်းလေးတွေကြောင့်ချစ်ငယ်ကဒီအနှစ်ပညာနဲ့ပတ်သက်ပြီးတော့ဟိုသူ့ကိုဖျားက gift လေးပေးထားတာပေါ့နော်အဲအနှစ်ပညာနဲ့အတူအကြောင်းအမယ်အနည်းပညာနဲ့ချင်းရဲ့သာသနာပြုပါမယ်။ဒီအကြောင်းလေးတွေပါလာလို့ချင်းရဲ့ဒီနေ့ထိအကျိုးပြုလို့ထင်ပါတယ်။ဟုတ်ကဲ့ပါ။နောက်ခါကျတော့တလောကဒါတက်တူရပြီ။ဟုတ်ကဲ့။ချင်းရဲ့ဒါဦးညီနဲ့ဟုတ်တဲ့ဟာလေးတွေဒါထောက်ပြီးပြည့်စက်တွေလည်းပြန်လွမ်းသွားကြတယ်။ဒါကိုယ်တိုင်လည်း effect ရလေးပြန်ပြောပြီးပါဦး။ဟုတ်တယ်ဟုတ်တယ်။အဲ့ဒီချင်းလေးတွေကလေချင်းရဲ့တို့ဒါကိုညီရဲ့တချင်းတောင်းဖွင့်ရင်ခွဲခဲ့ရတာကြတော့ရင်းစားလေးကိုတွေ့ရမယ်။ချစ်စရာလေးလေအမြင့်ကြွားနေချင်းရဲ့လည်းအဲ့လိုမြူးမြူးကြွကြွလောက်တက်တယ်ဆိုတော့ကိုကြီးကချစ်ငယ်နဲ့လိုက်တယ်ဆိုတော့ဒီချင်းလေးကိုပေးလိုက်တာပေါ့နော်ချစ်ကကိုရလည်းကြိုက်တယ်သူတယောက်တည်းစုကလေးကအဲ့ဒါလေးကိုသဘောကျတာစိတ်ဝင်စားတယ်ငငယ်လေးတဲ့စိတ်ကူးရှင်တာကိုအဲ့ဒီချင်းလေးပေါ်ကားစားဆိုချင်းချစ်ငယ်ကလေးစေတန်းအောင်ကားစားဆိုစိတ်ကူးရှင်တယ်လေစိတ်ကူးရှင်တယ်အဲ့တော့ចောင်းသူဘဝတော့ကစိတ်ကူးရှင်ခဲ့တယ်တက္ကသိုလ်ចောင်းရောက်ပြန်တော့လေအဲ့လိုနေရာလေးတွေတွေ့တဲ့အခါကျဟေးဒါတချင်းတည်းကဟာတိုင်းတဲပဲပေါ့နော်အဲ့လိုပြန်ပြတတိယပြီပါလေဟိုကောကကူကင်စားဆိုတော့လေတကယ်ကိုတချင်းရေးဆရာထူးချုံတဲ့ဒီဆရာတယောက်ပါသူတချင်းနေပြန်ဆူရတယ်ဆိုတော့လေချင်းငယ်အတွက်တကယ်ကိုဂုဏ်ရှိပါတယ်ဟုတ်ကဲ့ပါဒါချင်းငယ်နဲ့ဒါဥက္ကဋ္ဌတို့ချင်းနေကြတော့လမိုင်းကတ်တယ်ပြောရအောင်ဟုတ်တယ်တတိယကြားမှာပြန်နဲ့နာအောင်နေတာပေါ့နော်ဟုတ်တယ်ဟုတ်တယ်အချင်းငယ်ကန်ဆက်တာပေါ့နော်ကန်ဆက်တယ်လို့ခေါ်မှာချင်းငယ်ကိုကြီးရဲ့ဟိုကန်ဆက်တယ်တော့မဆူရဲ့ပေါ့နော်ဒီ၃ယောက်ကကန်ဆက်ကြတော့တခုခုလုတ်တယ်ဆိုရင်အောင်မြင်တာများကြတယ်လေဒီ၃ယောက်စုံတဲ့ပွဲဆိုလည်းအရာအောင်မြင်တယ်ပေါ့နော်ဒီ၃ယောက်အခုဟိုချစ်ငယ်တို့ရာပြီတော့ဟေမာလေးလက်ပါတယ်ဟေမာလေးအရန်ကောင်းတယ်အရန်တော်တယ်ဒီသူလဲလေဆိုတော့ချစ်ငယ်တို့၄ယောက်ပေါ့နော်ဟိုဒါကအချိုးပေးတာပေါ့နော်ကန်ဆက်တယ်လို့ခေါ်မှာပေါ့ဟုတ်ကဲ့ပါဒါကန်ဆာမီစီနေပါပွဲဆိုတော့တော်တော်လေးလဲဒါပြတ်တက်ပြီးတိုက်ခဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုမျိုး၃ယောက်ရှိပါတယ်ရှိပါတယ်အဲ့ဒါကိုကင်စားတောင်ပြောနေရဲ့အဲ့ဒီချင်းတွေလည်းပြီးရောသူ့ကိုအကုန်လုံးလေးအဲ့လိုမေးချတယ်ဟိုပွဲတွေအတွက်သူ့ကိုတောက်လျှောက်ပြောကြတယ်လို့သူ့ပြောပါတယ်ချစ်ငယ်စီဖုန်းဆက်ရင်းနဲ့လေဟိုကိုဗစ်အချိန်လေးတွေပြောကြဆိုကြရင်းနဲ့ချစ်ငယ်စီသတင်းလေးပို့တော့ကိုလည်းဝမ်းသာတာပေါ့နော်အော်ဒါကိုရီစူးစားခဲ့တဲ့အရာလေးတစ်ခုကအောင်မြင်တယ်ဆိုတော့ဝမ်းသာတာပေါ့ပြန်လုံးမှာပါပြန်လုံးမှာပါဘာကြောင့်လဲဆိုတော့လူတွေကလည်းပြည်တကလည်းတောင်းဆိုနေတဲ့အချိန်နောက်ချစ်ကလည်းတအားကြီးအရန်ကြီးကိုဟိုခါလာဟိုရန်ကြီးကိုအိုစားသွားပြီဆိုလဲပြန်တိုင်းတွေမပြချင်ပါဘူးဟိုစိုးနိုင်တုံးလေးပေါ့လေရုပ်ကလေးလည်းအတစ်တစ်လေးရှိတုံးဒီလိုပါဒါပေမဲ့ချစ်ငယ်ပြောတယ်ဘာလေးဒါလေးကလည်းခုနပြောတယ်လို့ပေါ့စမ်းနေလဲဆိုင်တာပေါ့နော်တချို့အသက်ကြီးတဲ့ဒီစမ်းရှိတဲ့လူတွေရှိပါတယ်ဟိုတချို့ကြတော့လေစမ်းကခဏလေးနဲ့ပျောက်သွားတာလေးရှိတာသူ့ရဲ့ကံတရားတွေနဲ့လဲဆိုင်ရစူးစမ်းမှုနဲ့လဲဆိုင်တယ်အတန်ပြီးသွားတဲ့ချိန်အိမ်ပြန်ဖို့ဘောဆောင်နေတော့ချီးရဲ့ငါးပေးမှခလီးဒီလိုပဲဟုတ်ကဲ့ပါဟိုဒါကတော့မကြခင်ညူယောက်ရောက်တော့မယ်ပေါ့နော် 2020 ပြီးသွားပြီ 21 ရောက်တော့မယ်အဲ 20 မှာတော့အဆိုးလေးတွေရှိခဲ့ကြတယ်ဒါတွေအားလုံးကကဘာနဲ့ပတ်သက်တဲ့ကတ်ကြီးပါပဲလူတွေရဲ့စိတ်ဓာတ်ပေါ်မှာမူတည်ပြီးတော့ယာတိဥတုတွေပြောင်းနိုင်ပြောင်းလဲတယ်အစားတောက်တွေရေစားတွေရှားပါးတွေယောဂါတွေဖြစ်တယ်ဒါတွေကလေလူတွေရဲ့ကံကြမ္မာပေါ်မှာလေမူတည်ပါတယ်အဲ့ဒါကတော့ဟိုပြလို့ပြောလို့မရတော့ဘူးပေါ့နော်အဲ့တော့လူတွေအားလုံးစိတ်ထားကောင်းကြရမယ်စိတ်ကောင်းမှုဆိုတော့ပြောရတော့လွယ်ပါတယ်တာရင်တကယ်တမ်းချင့်ချက်ကြီးအရန်ခက်ပါတယ်ဟုတ်ချင့်ရမှာပေါ့နော်အတယောက်ကကောင်းအများဖြစ်လာမယ်အများကောင်းတော့
တတိုင်းပြည်လုံးဖြစ်လာမယ်တတိုင်းပြည်လုံးကောင်းတော့တကဘာလုံးဖြစ်လာမယ်ပေါ့အဲ့ဒီကတ်တွေလည်းပြီးသွားပါစေလို့ချင်းနေဆူတောင်းပါတယ်အဲ့ဒီကတ်ကြီးကိုအမြတ်ပြီးချင်ပါပြီဟုတ်ကဲ့ပါချင်းကကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ချင်းကလည်း